အရင်ဆုံးတက်တော်ရဲမှာမိမိလိုချင်တဲ့တခြင်းနဲ့အရင်ဆုံးတက်တော်ရဲမှာရိုက်ထားပါမယ်ပြီးတော့မှအဲ့ဒီဗီဒီယိုကိုပြန်ကြည့်ပြီးတော့အက်ဒစ်လုပ်ရမှာပါအခုဗီဒီယိုရိုက်ပြီးပြီဆိုတော့အက်ဒစ်လုပ်ဖို့အတွက်ကိုင်မာစတာကိုသွားပါမယ်ကိုင်မာစတာရဲ့ရောက်ပြီဆိုရင်မိမိခုနကရိုက်ထားတဲ့ဗီဒီယိုကိုရွေးပါမယ်ကိုအက်ဒစ်လုပ်ချင်တဲ့ဗီဒီယိုကိုရွေးလိုက်ပါဗီဒီယိုလေးရွေးပြီးသွားရင်အဲ့မှာလေယာဉ်ဆိုတာလေးကိုနှိပ်ပါပြီးရင် test ကိုရွေးပါ test ထဲမှာနမူနာအနေနဲ့သိရွယ်လေးကိုအရင်ပြမယ်နော်သိရွယ်လေးရွေးလိုက်ဒီကိုရွေးပြီးသွားရင်ဗီဒီယိုထဲမှာအဲ့ဒီသိရွယ်လေးရှောက်ပြေးနေအောင်ဘယ်ဘက်ခြမ်းမှာတော့ပုံစံလေးတွေ့ပါလိမ့်မယ်လေးကိုနှိပ်ပြီးကိုပြေးချင်တဲ့နေရာလေးကိုရွှေ့ပြီးတော့ပုံစံလေးကိုနှိပ်ပါဒါဆိုရင်သူကအနီဇက်ကလေးဖြစ်သွားတာကိုအခုပုံမှန်တိုင်းတွေ့ရပါလိမ့်မယ်ဒါဆိုရင်ကိုကဒီတိရွက်လေးပျောက်သွားချင်တဲ့အချိန်ဒီကိုဆွဲထားလိုက်ပါအဲ့လိုမျိုးကိုဆွဲထားချင်တဲ့နေရာကိုဆွဲထားပြီးသွားရင်လက်နဲ့တဘာဝကြအောင်လက်ရှိရဲ့နေရာလေးတွေကိုလိုက်ရွှေ့ပေးပါဝင်အခုပုံစံမှာမြင်ရတဲ့အတိုင်းပဲကိုလက်ရှိရဲ့နေရာမှာသူကပျောက်သွားမှာပါအခုသိပ်မရှင်းပါဆိုနောက်ထပ်တစ်ခုထည့်ထည့်ပြမယ်နော်အခုဒါတော့အသေးလေးထည့်ပြမယ်နော်အသေးလေးအခုရွေးပြီးသွားပြီဆိုတော့ကိုလိုချင်တဲ့နေရာကိုတော့လေးနဲ့လိုက်ရွှေ့မယ်နော်တော့လေးနှိမ့်နှိမ့်ပြီးတော့ကိုလိုချင်တဲ့နေရာကိုလိုက်ရွှေ့ပါကြတော့နမူနာထည့်ပြတာပါနောက်ထပ် emoji တွေကိုကိုလိုတလောက်ဒီနီလန်တိုင်းမှာထည့်နိုင်ပါတယ်အခုဆိုရင်နမူနာပြထားတဲ့ emoji လေးနှစ်ခုပို့ထားတဲ့အချိန်မှာပျောက်သွားအောင်တစ်ခါတည်းချိန်ထားမှာပါအဲ့ကြောင့် edit လုပ်ပေးပြီဆိုတော့ video ကိုဆေးလို့ရပါပြီကိုလိုခြင်းနဲ့ video အရေးသေးတိုင်းကိုဆေးလို့ရပါတယ် export ကိုနှိပ်လိုက်ပါအခု emoji လေးတွေပို့ထားတဲ့အခါမိဘလေးပေါက်ထွက်လာလို့ effect ရဖို့အတွက် edit လုပ်ဖို့ဒီ capture ဆိုတဲ့ app ထည့်ထားပါမယ်ကိုခုနက edit လုပ်ထားတဲ့ video ကိုရွှေ့လိုက်ပါရွှေ့ပြီးသွားရင်အဲ့ထဲမှာ sticker ဆိုတဲ့ဟာလေးကိုရွှေ့ပါမယ် sticker ထဲမှာကိုလိုချင်တဲ့ sticker ကိုရွှေ့ပြီးတော့ကိုလိုချင်တဲ့အချိန်ကိုကွက်တိဖြစ်အောင်ရွှေ့ရပါမယ်ဆိုရင်တော့ပြည့်စုံတဲ့ဗီဒီယိုလေးကိုရလာပါပြီအဲ့ဒါပြီးရင် tutorial ထဲမှာကိုပထမရိုက်ထားတဲ့တခြင်းနဲ့ပြန်ထည့်ပြီးတော့တင်နိုင်ပါပြီအားလုံးတော့သုံးဝင်မယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုသဘောကျရဆိုရင် Kelly Channel ကိုလည်း subscribe လုပ်ပေးပြီးဖိတ်ခေါ်ပါရနော်